အရင်ဗီဒီယိုမှာတော့ ChatGPT ရဲ့အကြောင်းနဲ့ ChatGPT ကိုကွန်ပျူတာနဲ့ဘယ်လိုအသုံးပြုရမလဲဆိုတဲ့အပိုင်းလေးကိုမျှဝေပြီးဆိုတော့ဒီဗီဒီယိုမှာတော့ ChatGPT ကိုဖုန်းနဲ့ Pro ကြဘယ်လိုအသုံးပြုရမလဲဆိုတဲ့အပိုင်းလေးကိုမျှဝေပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က ChatGPT ကိုဖုန်းနဲ့အသုံးပြုမယ်ဆိုလို့ရှိရင် browser ထဲကနေဝင်ပြီးတော့အသုံးပြုရမှာဖြစ်ပါတယ်အဲ့တော့ Chrome browser ထဲကိုဝင်လိုက်မယ်ပြီးရင်တော့ ChatGPT OpenAI ဆိုပြီးတော့ရိုက်ရှာလိုက်ပါမယ်ပြီးရင်တော့ဒီမှာတွေ့ရတဲ့ OpenAI Introduce ChatGPT ဆိုတာလေးကိုနှိပ်လိုက်ပါမယ်ပြီးရင်တော့ Thein ChatGPT ဆိုတာလေးကိုနှိပ်လိုက်ပါမယ်နှိပ်လိုက်တဲ့အခါမှာဒီလိုပုံစံမျိုးလေးပေါ်လာတာဖြစ်ပါတယ်ကိုကတကယ်လို့ဒီ ChatGPT account လုပ်ပြီးသားဆိုလို့ရှိရင်တော့ login ကနေတန်းပြီးတော့ကိုယ့်ရဲ့ account user name နဲ့ password ကိုနှိပ်ပြီးတော့ဝင်လို့ရပါတယ်တကယ်လို့ကိုက ChatGPT account မလုပ်ရသေးဘူးဆိုလို့ရှိရင်တော့ sign up ကိုနှိပ်ပြီးတော့ ChatGPT account လုပ်ပေးရမှာဖြစ်ပါတယ်ChatGPT OpenAI account လုပ်တဲ့နည်းလမ်းလေးကိုတော့ကျွန်တော်ရှေ့ရဗီဒီယိုမှာပြောပြသားဖြစ်တဲ့အတွက်ဒီဗီဒီယိုမှာထည့်ပြီးတော့မပြောတော့ဘူးအဲ့တော့ login ကနေဝင်ပြီးတော့ကျွန်တော်ရှိပြီးသား OpenAI account ကိုရိုက်ထည့်ပါမယ်ပြီးရင်တော့ ChatGPT OpenAI account လုပ်ခဲ့တဲ့ email address ကိုဒီမှာရိုက်ထည့်ရမှာဖြစ်ပါတယ် email address ရိုက်ထည့်ပြီးဆိုလို့ရှိရင်အောက်မှာကျွန်တော် password လေးကိုရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ continue ကိုနှိပ်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ next ကိုဆက်နှိပ်ပေးရမှာဖြစ်ပါတယ် next ကိုဆက်နှိပ်မယ်ပြီးရင် down နှိပ်ပါမယ်ပထမဆုံးနည်းလမ်းတစ်ခုအနေနဲ့ကျွန်တော်တို့က website တရားဆို၎င်း e-book တရားဆို၎င်းစာရှည်တွေကို ChatGPT ကိုအနှစ်ချုပ်ခိုင်းလို့ရပါတယ်ဒီမှာဆိုရင်ဒီ website မှာဆိုလို့ရှိရင်စာတွေအများကြီးရေးထားရပါတော့အဲ့တော့ကျွန်တော်တို့ဒီ website ကစာတွေကို ChatGPT ကိုအနှစ်ချုပ်ခိုင်းမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ website လေးကို copy ယူလိုက်မယ်ပြီးရင်တော့ ChatGPT ထဲကိုပြန်သွားမယ်ပြီးရင်တော့အောက်မှာရှိတဲ့ chat box လေးထဲမှာကျွန်တော်တို့ရေးချင်တဲ့အချက်လက်တွေကိုစာရိုက်ပြီးတော့ထည့်မှာဖြစ်ပါတယ်ပြီးရင်တော့ဒီမှာ please summarize this in 5 sentence ဆိုပြီးတော့ရိုက်လိုက်မှာဖြစ်ပါတယ်ကိုကတကယ်လို့ sentence 5ကြောင်းနဲ့သူ့ကို summarize လုပ်ခိုင်းနေတယ်ဆိုလို့ရှိရင်လည်း5 sentence လို့ရိုက်ပါတော့ဒါမှမဟုတ် sentence တစ်ကြောင်းနဲ့ summarize လုပ်ခိုင်းနေတယ်ဆိုလို့ရှိရင်လည်း1 sentence ဆိုပြီးရိုက်လို့ရပါတယ်အဲ့တော့ကျွန်တော်ဒီမှာစာလေးရိုက်လိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ခုန copy ကူးလာတဲ့ဒီ website လေးကိုဒီမှာ paste ချလိုက်မှာဖြစ်ပါတယ်နောက်ပြီးရင်တော့ဒီဘက်မှာရှိတဲ့မြားလေးကိုနှိပ်လိုက်ပါမယ်နောက်ထပ်နည်းလမ်းတစ်ခုကတော့စာအုပ်တွေမှာစာမျက်နှာပေါင်းများစွာကိုလည်းအနှစ်ချုပ်ပြီးတော့ဖတ်နိုင်ပါတယ်ကိုအနှစ်ချုပ်ခြင်းတဲ့စာသားတွေကို copy ကူးလိုက်ပါဒီမှာဆိုလို့ရှိရင်ကျွန်တော်ကဒီစာသားတွေကို copy ကူးလိုက်မယ်ပြီးရင်တော့ ChatGPT ထဲမှာ TL semicolon DR ဆိုပြီးတော့ရိုက်ထည့်လိုက်ပါအဓိပ္ပာယ်ကတော့ too long didn't read ပဲဖြစ်ပါတယ်ပြီးရင်တော့ in ကျွန်တော်3 sentence ဆိုလဲ3 sentence ဆိုပြီးရိုက်ထည့်ပါတော့1 sentence ဆိုလဲ1 sentence ဆိုပြီးရိုက်ထည့်နိုင်ပါတယ်ပြီးရင်တော့ကျွန်တော်တို့ခုန copy ကူးခဲ့တဲ့စာရှည်ကြီးတွေကိုဒီမှာ paste လုပ်ပါမယ်နောက်ပြီးရင်တော့ဒီမှာရှိတဲ့မြားလေးကိုနှိပ်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့ခုန copy ကူးခဲ့တဲ့စာရှည်ကြီးတွေကိုစက္ကန့်ပိုင်းအတွင်းမှာအမြန်ဆုံးအနှစ်ချုပ်ပြီးတော့ဖတ်နိုင်မှာပဲဖြစ်ပါတယ်ဒုတိယနည်းလမ်းတစ်ခုကတော့ YouTube ဗီဒီယိုတွေကိုပါ ChatGPT ကိုအနှစ်ချုပ်ခိုင်းပြီးတော့ဖတ်လို့ရပါတယ်ဒီမှာဆိုလို့ရှိရင် Tony Robbins ရဲ့ဗီဒီယိုကတနားကြီးကြော်ကြတယ်ပေါ့နော်ဒီဗီဒီယိုလေးကိုကျွန်တော်တို့ကအရှိကြီးဖြစ်တဲ့အတွက်အနှစ်ချုပ်ပြီးတော့ကျွန်တော်တို့ဖတ်ချင်တယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့ link လေးကိုယူလိုက်မယ်အဲ့တော့ share ဆိုတာလေးကိုနှိပ်လိုက်မယ်ပြီးရင်တော့ copy link ဆိုပြီးတော့ copy link လေးကိုယူလိုက်ပါမယ်ပြီးရင်တော့ ChatGPT ကိုပြန်သွားမယ်ပြီးရင်တော့ခဏတိုင်းပဲ please summarize this video in 2 sentences ဆိုပြီးတော့ရိုက်ထည့်လိုက်မယ်ကိုအနှစ်ချုပ်ခြင်းနဲ့ sentence အရေးအတွက်တိုင်းရိုက်ထည့်ပြီးတော့ ChatGPT ကိုအနှစ်ချုပ်ခိုင်းလို့ရပါတယ်ပြီးရင်တော့ကျွန်တော်တို့ခုန summarize လုပ်ခြင်းနဲ့ YouTube video link လေးကို paste ချလိုက်ပါနောက်ထပ်အနေနဲ့ title လေးပါထပ်ရေးပေးလိုက်ပါပြီးရင်တော့ဒီဘက်မှာရှိတဲ့ sync လုပ်လေးကိုနှိပ်လိုက်ပါဒါဆိုရင်တော့ခုန Tony Robbins ရဲ့ YouTube ဗီဒီယိုကိုအနှစ်ချုပ်ပေးသွားတာဖြစ်ပါတယ်နောက်ထပ်နည်းလမ်းတစ်ခုအနေနဲ့ ChatGPT ကိုကျွန်တော်တို့ကြာရသင်ခိုင်းလို့ရပါတယ်တကယ်လို့ကျွန်တော်တို့က piano တီးနည်းကို ChatGPT ကိုမေးမယ်ဆိုလို့ရှိရင်လည်း teach me piano လို့ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင် piano တီးနည်းကိုအခြေခံနေစပြီးတော့သူပြောပြပေးသွားမှာဖြစ်ပါတယ်
ဒါအပြင် ChatGPT ကိုလေးလာခြင်းနဲ့ဘာသာစကားတွေကိုပါသင်ခိုင်းလို့ရပါတယ်အဲ့တော့ကျွန်တော်ကဂျပန်ဘာသာစကားရဲ့ phrase တွေကို ChatGPT ကိုသင်ခိုင်းမှာဖြစ်တဲ့အတွက် teach me Japanese phrases ဆိုပြီးရိုက်ထည့်လိုက်ပါမယ်ဒါဆိုရင်တော့ ChatGPT က Japanese phrases တွေကိုကျွန်တော်ကိုပြောပြပေးသွားမှာဖြစ်ပါတယ်နောက် ChatGPT ကိုတချင်းနဲ့ရေးခိုင်းလို့ရမယ်၊ကြပြားတွေရေးခိုင်းလို့ရမယ်၊မာကတီသမားတွေအတွက် content marketing plan တွေရေးခိုင်းလို့ရမယ်ပေါ့နော်ဒီလိုမျိုးနဲ့ ChatGPT ကိုကောင်းကောင်းအသုံးပြုရမယ်ဆိုလို့ရှိရင်အများကြီးအကျိုးရှိစေမှာဖြစ်ပါတယ်။ ChatGPT ကိုအသုံးပြုတာနဲ့ပတ်သက်ပြီးတော့တစုံတရာသိချင်တာရှိခဲ့တယ်ဆိုလို့ရှိရင်ဒီဗီဒီယိုရဲ့ comment အောက်မှာမှန်ခဲ့လို့ရပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြပါမယ်။